Salabi, Nanganaga de Renego, Tensa Beto Mava, Zaya Somunjonga, Tensa Beta Bari. Kabarwa Govinari Virakusa Kayadu Yitoha, Pigger at a new unity, Tankura Sechong BPB, Virakusa Mujang Tesondu, Tedama Chodaniba Shini BPBare. Pigger at a new unity at a ma, Virakusa Kayadu, Chodini down Cholong Abbey, Taman Tesondu, the Downjo Shigabare. Kabarwa Govinari Virakusa Kayamunoha, Miasan Agabi, Virakusa Kayadu, Sedan Pibo, Chola Chamigabime. Now that Tanese, Tantonzene, Tanese people, Jelize, Tonza Coneyene, Tonza Nieta, Titi Chamingevare Tanizega, Tanaze people to adore, Yeneseda Chamingevi, Tanazega, Tanchosene, Tanchosega, Tanconese people to a Saconeta Chamingevare Kimia. American Tamara, you got Wayala Bomu DB, Tamara Tito, Pina, you got Wakusle, Poye, maybe Mugo, Tanina Liga, Pulo Kevi, Joe Baniga, Tramboma, Nayashi Gerachao, Baina, American Tamara Pilabo, Bobi Tijazi Gavare Akulu, maybe Mugo, Pina, Azeloma, Pulo Kera, Pibi, Baina, American Tamara Pilabo, Luate, Tauka, Nayakona Sejo, Yashi Gavi, Pina, Yazuma, Trango, Nayashi Gera, Pipare. Adiga Abayama Pinary Pite, Pennsylvania, Michigan, Wisconsin, Georgia, Arizona Pinary Male, Tranga Yenigevare. By the Adanang Lomo, Lametrina Ninyama, Megon Pyojabo Shinibi, Plotoga, you got by Yaleko, Sanoai Chowanima, Dia Winchina Tabo Shinibare. By the Sanoa in Sayanima, Megan Piran Zue, Liza Chosemia Tamara P, Chandisa Chesu Doma Pibari Kimia. Spike in coronavirus cases over the past week or so, but the past 2 days, the country saw a record of virus. ထမန်ဗိုင်းရပ်ကူးစက်ခံရသူတွေထဲမှာ235ဦးဟာမြို့တော်ဆိုးကဖြစ်ပါတယ်။တောင်ကိုရနိုင်ငံဟာဇန်နဝါရီ3ရက်နေ့ကစတင်ကလူ35ဦးတန်းကျော်ကိုဗိုင်းရပ်စစ်ဆေးမှုပြုလုပ်ထားပြီး၎င်းတို့ထဲက35ဗိုင်းရပ်စစ်ဆေးမှုမရှိတာကိုစစ်ဆေးတွေ့ရှိခဲ့ပါတယ်။ကြံရှိရဲ့လူ10000ကျော်ကိုဆက်လက်စစ်ဆေးမှုတွေပြုလုပ်ရရှိနေပါတယ်ခင်ဗျာ။ G20ဖွဲ့ဝင်နိုင်ငံတွေရဲ့မှာတရုတ်နိုင်ငံတနိုင်ငံတည်းသာအခုနှစ်ဒုတိယနဲ့တတိယဈေးကွက်ကာလမှာပြည်တွင်းရဲ့တန်ရင်ကုန်ထုတ်လို့မှုGDPမြင့်တက်ခဲ့တယ်လို့စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးတိုးတက်ရေးအဖွဲ့OECDကတနင်္လာနေ့မှာပြောပါရယ်။ ဂျာမနီနိုင်ငံမှာကိုဗစ်-19ကြောင့်ထပ်မံပိတ်သိမ်းတိကျမှုတွေကမြို့တော်ဘာလင်ရဲ့ညူအီယာဈေးကိုထိခိုက်မှုရှိစေခဲ့ပါတယ်။မြို့တော်ဘာလင်မှာနှစ်တကူဈေးတွေကိုနိုဝင်ဘာ23ရက်နေ့မှာဖွင့်လှစ်ဖို့စီစဉ်ထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့အများစုဟာပိတ်သိမ်းတိကျမှုတွေကြောင့်ပြတ်သိမ်းခဲ့ရပါတယ်။
Jetzt mal hergekommen, um mir das auch noch mal anzusehen. Das Publikum da, wir haben ja jetzt im Moment auch keine Touristen in der. ဒါပေမဲ့ထပ်မံပိတ်သိမ်းမှုတွေကြောင့်ရင်းစေးတွေအားလည်းဖျက်သိမ်းရဖို့ရှိနေပါတယ်။ပါလေမျိုးကနယူယားဈေးတစ်စည်းဟာပြီးခဲ့တဲ့နှစ်ကလာရောက်ဈေးဝယ်သူ9000ထိရှိခဲ့ပြီးအခုနှစ်ဈေးဖြတ်သိမ်းမှုကြောင့်ဝင်ငွေယူရို22တန်းက25တန်းကျားဆုံးရှုံးနေတာမျိုးရှိခဲ့တယ်လို့ဈေးရုံကြီးကတူကပြောပါတယ်ခင်ဗျာကရီးနိုင်ငံကဒုက္ခသည်စခန်းတွေမှာကိုဗစ် -19 ဗိုင်းရပ်ကူးစက်မှုဖြစ်ပွားနေတာကအများပြည်သူဘေးကင်းလုံခြုံမှုအတွက်စိုးရိမ်စရာဖြစ်နေပါတယ်အခုနှစ်နိုင်ငံတွေဝင်ရောက်ခိုးလုံသူတွေနဲ့ဒုက္ခသည်လက်ခံမှုအရေအတွက်ကိုရှော့ချသွားမှာဖြစ်တယ်လို့လည်းဂရီးအစိုးရအာဏာပိုင်တွေကပြီးခဲ့တဲ့စနေနေ့မှာအတိအပြုပြောကြားထားပါတယ်ကရီးနိုင်ငံကိုအခုနှစ်နိုဝင်ဘာလအထိဒုက္ခသည်10,000ကျော်ရောက်ရှိခဲ့ပြီးပြီးခဲ့တဲ့နှစ်ကရောက်ရှိခဲ့တဲ့ဒုက္ခသည်6,000ကျော်ထက် 88,000 လုံးလျော့နေခဲ့ပါတယ်။ဂရီးဒုက္ခသည်စခန်းတွေမှာတောင်းတနေသူရေတွက်ဟာလည်းအခုနှစ်အစပိုင်းမှာ9,200ကျော်က8,000ကျော်ထိ24,000လုံးကျဆင်းခဲ့ပါတယ်။ဂရီးနိုင်ငံရဲ့အကြီးဆုံးဒုက္ခသည်စခန်းမှာစက်တင်ဘာလအစောပိုင်းကလူ20ကျော်ကိုဗစ် -19 ဗိုင်းရပ်ကူးစက်ခံခဲ့ရပါတယ်။ဒါကြောင့်သက်ဆိုင်ရာအစိုးရအာဏာပိုင်တွေဟာပိတ်သိမ်းမှုနဲ့တည်တံ့ခွဲခြားထားရှိမှုတွေကိုပြုလုပ်ခဲ့ပေမဲ့ဒုက္ခသည်တချို့ကမီးခွင်းပစ်ပြီးပုံငန်းခဲ့တာကြောင့်ဒုက္ခသည်စခန်းတွေမီးလောင်မှုဖြစ်ပွားခဲ့ပါတယ်ခင်ဗျာ။